The situation in Burma, where the Burmese military are committing ethnic cleansing. ဒါကတော့ American အထက်လွှတ်တော်ကြားနာစစ်ဆေးမှုတွင်မှာ Maryland ပြည်နယ် Democrat Party အထက်လွှတ်တော်အမတ် Ben Cardin ကမြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အကြမ်းဖက်တိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒကိုပြန်လည်သုံးသပ်ဖို့တိုက်တွန်းပြောကြားခဲ့တာဖြစ်ပါတယ်။အခုချိန်မှာတော့အထက်လွှတ်တော်အမတ် Ben Cardin ဟာစစ်တပ်ကအာဏာသိမ်းခံထားတဲ့မြန်မာနိုင်ငံအတွက်အရေးကြီးတဲ့ဥပဒေတရက်ကိုအမေရိကန်လွှတ်တော်နှစ်ရက်စလုံးမှာတင်သွင်းဖို့ကြိုးပမ်းနေပါတယ်။ဆန္ဒဆန္ဒအခုချိန်မှာထူးခြားချက်ကတော့ဘာမာဘီလ်လို့ခေါ်တဲ့ဒီဥပဒေမူကြမ်းကိုထောက်ခံမှုရဖို့အတွက်အမေရိကန်နိုင်ငံရောက်မြန်မာတွေကအားတက်သေးရောပါဝင်ကြိုးပမ်းနေကြတာပဲဖြစ်ပါတယ်။ဟုတ်ကဲ့ဘာမာဘီလ်ထဲမှာတော့ပထမတကယ်အဓိကအချက်ကတော့လေးချက်ပေါ့နော်ပထမအချက်ကတော့သူကတော့ဘာပြောလဲဆိုတော့ဗမာပြည်မှာဒီဒီမိုကရေစီရရှိဖို့လုပ်နေတဲ့အရာတွေကိုထောက်ခံတဲ့သဘောမျိုးပေါ့ထောက်ခံတဲ့အဲ့လိုမျိုးကို announcement လိုမျိုးပေါ့နော်။ပြီးနောက်တစ်ချက်ကတော့အရေးကြီးတဲ့ချက်ကတော့ဒီပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးတော့ပေါ့sanction စနေပတ်သက်ပြီးတော့အထူးသဖြင့်ဒီမြန်မာ oil and gas enterprise ပေါ့နော်ဒီအဖွဲ့အစည်းကိုဘယ်လိုပြောလဲပိတ်ဆို့မှုလုပ်ဖို့သူတို့စဉ်းစားထားတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီအဖွဲ့အစည်းကပုံမှန်ပြီးမှရှိတဲ့စစ်ကောင်စီကိုသူတို့အများကြီးထောက်ပံ့ပေးနေဆိုတော့ဒီထောက်ပံ့ပေးတဲ့ဟာကိုရပ်တန့်နိုင်ဖို့အတွက်ကြောင့်လို့ MOGE ကိုသူတို့ပိတ်ဆို့ဖို့သူတို့စဉ်းစားထားတယ်ပြီးတော့နောက်ချက်ကကြာတော့humanitarian aid ပေါ့နော်လူသားချင်းစာနာမှုအဲ့ဒီထောက်ပံ့တဲ့နေရာပေါ့အထူးသဖြင့်ဒီ cross border aid ဘာမှပြီးမှအခုစစ်ပြေးဒုက္ခသည်တွေ CDM နဲ့အလိုမျိုးထွက်ပြေးနေရတဲ့လူတွေကိုကူညီဖို့တော့ပေါ့နော်ဒီနောက်ဆုံးအပိုင်းကတော့ဒီမြန်မာပြည်မှာရှိတဲ့ဒီစစ်ကောင်စီနဲ့ပတ်သက်တဲ့ဗိုလ်ချုပ်တွေပေါ့နော်ဗိုလ်ချုပ်တွေကသူတို့ရဲ့လုပ်ရက်တွေဟာလူအခွင့်အရေးချိုးဖောက်ရကြတယ်ဆိုတဲ့ဟာကို determine လုပ်သွားတဲ့သဘောမျိုးပေါ့နော်ဆိုတော့အဲ့ဒီအချက်လေးချက်ပါတယ်ကျွန်တော်တို့လူချင်းတဲ့အချက်တွေမှာတော့မပါတဲ့ချက်ကတော့ဒီမြို့သားညီညွတ်ရေးအစိုးရပေါ့နော် National Unity Government ကို recognize လုပ်တဲ့ဟာကိုတော့သူတို့မထည့်ထားဘူးဒါကတော့ဒီဘာမာဘီလ်ဥပဒေကိုထောက်ခံမှုရအောင်အမေရိကန်ရောက်မြန်မာတွေကြားမှာစီအုံနှုံဆော်နေတဲ့မြန်မာလူငယ်တဦးဖြစ်တဲ့ Terrorist 2ကပြောသွားတာပါအမေရိကန်ရောက်မြန်မာလူငယ်တွေနဲ့မြန်မာရေးလှုပ်ရှားသူအမေရိကန်လူမျိုးအချို့ပူးပေါင်းဖွဲ့စည်းထားတဲ့ US Advocacy Coalition for Myanmar အဖွဲ့ဟာအမေရိကန်ရောက်မြန်မာတွေအနေနဲ့သူတို့ရဲ့သက်ဆိုင်ရာပြည်နယ်တွေကအမတ်တွေကိုဆက်သွယ်ပြီးဒီဘာမာဘီလ်ဥပဒေမူကြမ်းကိုထောက်ခံပေးဖို့တောင်းဆိုကြဖို့အတွက်နှုံဆော်နေပြီးသက်ဆိုင်ရာအမတ်တွေကိုဆက်သွယ်ပြောဆိုကြဖို့အတွက်လည်းတင်နန်းတွေပို့ချပေးနေတာဖြစ်ပါတယ် It's really taking off. People around the country have been calling. I've been on Republican and Democratic Party နှစ်မျိုးစလုံးကအမတ်တွေပါဝင်ပါတယ်။ဒါကထူးခြားပါတယ်။ဒါအပြင်အထက်လွှတ်တော်အမတ်ဘင်ကာစင်ရဲ့ရုံးခန်းကိုလည်းတခြားပြည်နယ်ကအမတ်တွေကဆက်သွယ်လာပြီးဥပဒေကြမ်းအတည်ပြုနိုင်မှုသူတို့ဘာကူညီရမလဲဆိုတာမျိုးပြောဆိုလာတဲ့အကြောင်းသိရပါတယ်။ဒါကအမေရိကန်ပြည်နယ်အသီးသီးကမြန်မာတွေကသူတို့ရဲ့သက်ဆိုင်ရာအမတ်တွေကိုဆက်သွယ်ပြောဆိုခဲ့တဲ့အတွက်ဖြစ်လာတာပါ။ဒါကတော့အမေရိကန်လူမျိုးမြမရေးလှုပ်ရှားသူမိုက်ကယ်ဟတ်ကပြောသွားတာပါ။အခုချိန်မှာမြမလူမျိုးတော်တော်များများရှိနေတဲ့မေးလန်းပြည်နယ်ကအထက်လွှတ်တော်မတ်ဘင်ကာဒင်ဟာဒီဘာမာဘီလ်ဥပဒေကိုထောက်ခံမှုရဖို့ကြိုးပမ်းနေတဲ့အပြင်Democrat Party ဘက်မှာဆိုရင် Virginia ပြည်နယ်အထက်လွှတ်တော်မှ Tim Kaine, California ပြည်နယ်အထက်လွှတ်တော်မှ Dianne Feinstein, Nevada ပြည်နယ်အထက်လွှတ်တော်မှ Jackie Rosen, Oregon ပြည်နယ်အထက်လွှတ်တော်မှ Jeff Merkley နဲ့ Republican Party ဘက်မှာဆိုရင် Florida ပြည်နယ်အထက်လွှတ်တော်မှ Marco Rubio တို့ကဒီဥပဒေကြမ်းကို Co-sponsor အဖြစ်ပူးတွဲတင်သွင်းကြဖို့သဘောတူထားကြောင်းလည်းသိရပါတယ်။ American နိုင်ငံရောက်မြန်မာတွေအနေနဲ့အမေရိကန်နိုင်ငံမှာရှိနေတဲ့အတွက်ရထားတဲ့လွတ်လပ်မှုနဲ့အခွင့်အရေးကိုအကောင်းဆုံးသုံးချပြီးအမေရိကန်နိုင်ငံရဲ့မြန်မာနိုင်ငံဆိုင်ရာဥပဒေမူကြမ်းတွေချမှတ်ရမှာပါဝင်ကြဖို့အတွက်ကြိုးစားသင့်တယ်လို့လည်း Terrorist 2ကပြောပါတယ်ဖုန်းခေါ်ပါကိုယ့်ရဲ့ Senator ကိုဖုန်းခေါ်ပါကိုယ့်ရဲ့ Congressman ကိုဖုန်းခေါ်ပါဖုန်းခေါ်ပြီးတော့ဒီ Burma Bill ကိုလိုချင်ကြောင်းပြောပြပါပြီးရင်ဘာဖြစ်လို့လိုချင်လဲပေါ့နော်ဒီ Burma Bill ဥပဒေနဲ့ဖြစ်လာတဲ့ဆိုရင်ပုံမှန်ပြတော့ဘယ်လိုအထောက်အကူပြုမလဲဆိုတဲ့ဟာကိုအဲ့လိုမျိုးကောင်းကောင်းပြောပြပါပေါ့နော် Advocacy Coalition for Myanmar ပေါ့နော်ကျွန်တော်ဖေရတော့ဒီတပတ်မှနှစ်ချိန်ပေါ့ဒီ Sunday တနင်္ဂနွေနေ့ညနဲ့ Tuesday အင်္ဂါနေ့ညပေါ့နော်အဲ့လိုမျိုးညနေတွေမှာဒီ Lobbying Training တွေကိုကျွန်တော်တို့ Online ကနေပဲ Zoom ကနေပဲလုပ်တယ်ပေါ့နော်ကျွန်တော်တို့ရဲ့အဖွဲ့ကလည်းဒီ US Advocacy Coalition for Myanmar အဖွဲ့ကလည်း Facebook Page ရှိတယ်ဒီနာမည်နဲ့ပဲအဲ့ဒါနဲ့ Share ပြီးတော့ကျွန်တော်တို့လုပ်တဲ့training တွေကိုလည်းတက်ရောက်နိုင်ပါတယ်ဗောနော်တက်ရောက်ပြီးတော့မှအဲ့ရနေတစ်ဆင့်ကိုယ့်ရဲ့ senator တွေကိုယ့်ရဲ့ congressman တွေကိုဖုန်းခေါ်ပါ support ပါသူတို့နဲ့ meeting ရ
အောင်ယူနိုင်တယ်ဆိုရင်ယူပါပြီးရင်သူတို့ဘာမှပြောကို support လုပ်တယ်ဆိုတာပြောပြဖို့အရင်ရည်ချီပါတယ်မေရီလန်းပြည်နယ်အထက်လွှတ်တော်မှဘင်ကာတင်ဟာဒီဘာမှဘီလ်ဥပဒေမူကြမ်းကိုလာမယ့်စက်တင်ဘာလဆက်မှာအမေရိကန်လွှတ်တော်နှစ်ရက်လုံးမှာတင်သွင်းဖို့ညီမှန်းထားတဲ့ကြောင်းလည်းသိရပါတယ်ခင်ဗျာကျွန်တော်ရဲကောင်မြန်မာမှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန်ဒီစီမြို့တော် RFA ရုံးချုပ်ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်